Panda. I got broads in Atlanta. Just to me in the phantom. Credit cards and the scammers. Hitting the licks in the banner. Legacy. Me pinya fi ne sa ba le su sa le. Yin a biu yu fi. Mule ta biu ba. Pinya fi ne su la. Pinya le sin ga na. Hola hu. Pinya fi ne sa. Tui san le sa. Tui ne su sa. Si ba ma. Lu ne hu tui san le ma. လူအတိစ္ဆာနဲ့ဟာတာလဲဥစ္စာ၃မျိုးပဲရှိတယ်ဆိုပြောခဲ့တယ်။လူရဲ့တိစ္ဆာနဲ့မှာတိစ္ဆာကလူရဲ့သာသာလေးအများကြီးရှိတယ်။ဟဲ့တော့လူကသာတယ်လို့ထင်တယ်မဟုတ်ဘူးတိစ္ဆာကသာသာလေးများမင်းမြင်တော့ပြီးသားလို့လားငါတော့ရေကူးထိုင်လို့လားမင်းစဉ်းစားကြည့်ဖေလောက်အားကြီးလို့လားဟုတ်လားကြိုက်ပြည့်ကြည့်ပေါ့ဟာမြင်တော့ပြင်မှာငါတော့ရေမကူးနိုင်ဘူးဟုတ်လားအာလူအပြည့်စီရလို့ကောင်းပါလေကျွန်တော်အစည်းအဝေးနဲ့ဘာညာနဲ့ဥက္ကဋ္ဌနဲ့တဘာဝတိနဲ့ဘာနဲ့ညာနဲ့မလုံးနဲ့ပြားတော့မကောင်းဘူးဟုတ်လားပြားတွေစီလုံးမှုကတိတ်ကြီးတယ်ဟာစိတ်ကောင်းတာဟုတ်လားဟိုပြားတော့ကပြားသားတယ်ဟိုကမှပန်းတော်ကြီးတွေ့တယ်ဆိုပြားလာပြီးတော့သတင်းပို့တာသတင်းပို့တဲ့ဥစ္စာတို့လူလို့တော့ဟိုကအနောက်ဘက်မှာပန်းတော်ကြီးတွေ့တယ်ဆိုတော့ပြားလာကပန်းတော်ကြီးခုတွေ့ဝိရဉ္ဇရိတ်အနေနဲ့ဟောအဲ့လိုတော့ဘယ်လိုဘူးပေါ့ဟုတ်လားအဲ့လိုတော့ဘယ်လိုမှမပေါ်ဘူးပေါ့အဲ့ပြားကိုလက်ပါပြီးပြန်လာပြန်လာတဲ့ဒီနဲ့ပြန်လာတော့အဲ့ပြန်တဲ့ဥစ္စာတော့ဘာလဲဆိုတော့တမိုင်ဝဲလို့ရှိတယ်ဒီတမိုင်လက်ပါပြီးပြန်လာအဲ့ပြန်တဲ့ဥစ္စာကြည့်ပြီးတော့မှပြန်တဲ့ပြားတွေဟောက်ကောင်းသတင်းပို့ပြီးဆိုတော့သိတယ်ပြီးတော့မှအဲ့အနောက်ဘက်မှာရှိတာနောက်ဘက်ကနေပြားနဲ့ရိတ်ဆိုတော့အနောက်စုစုမှာသူဝင်တဲ့အရာမှာဘာတော့ရှိတယ်ကျားလေအဲ့ကြမ်းပါကျန်တဲ့ပြားတွေကဘုလိုခြိတဲ့သွားတာအပြားပြားလောက်ကွယ်သွားသွားတော့မယူဝနဲ့ခေါကြပါလေကုန်ဆိုတော့အဲ့ဒီဝီးလို့ကအဲ့ဒီပြားဝီးကိုယူတော့ပြားတော့တည်းအကုန်ထည့်ပေးတာဘယ်ပြားရမှာပဲပေါင်ကိုသေးသွားပြီပြားကြီးမရောဘူးဟုတ်လားသူတို့စီလို့ဘုကတော့ကောင်းတော့သာချိုးမသားဘူးမပြီးဘူးဟုတ်လားပြောနေတာသိစားကလူတဲ့သားတာတွေအများကြီးရှိတယ်လို့ပြောကြတာပါဒါပြဘက်တရီဆန်ဒက်ဆိုပစူတာတဲ့ဥစ္စာလူပါ၃မျိုးပဲရှိတယ်အဲ့ဒါတော့တပီးတို့ဖတ်ထားကြတားလေးတွေဖတ်ထားကြတိချစ်တယ်ကျိုးကျိုးပြည်တာကြီးတယ်နှိချစ်တာကိုကြည့်တရားရှိရှင်တုတ်ချစ်တာအလှပါကိုပြန်လို့တော့ချစ်ကျိုးကျိုးပြင်းတာကြီးကြီးဆိုခုထားလိုက်တော့ပြီးတော့ဆက်ပြောပါကုကြီးတရားရှိတယ်အဲတတိယမှာကုကြီးတရားရဲ့လူပါလူမရှိဘူးသူကဒီသူစားရရှိတယ်တမင်မတကောင်ကိုကိုက်တတ်စားရတယ်အော်ဒီတမကြီးစားရတယ်သူသားလေးကြီးမိဖမိတဆုံးပြောပဲဒါသူကိစ္စမဟုတ်စားစားပြီးတော့ဝါပြီးထားပြခဲ့တာပြီးတော့ကျန်တော့စားလားသာသာကိုင်းဆိုတယ်ဆက်ပြီးတော့အဲလူတစ်မျိုးပဲကိုစားလို့ဝါရတယ်လေသူများစားတာမကြိုက်ဘူးပြပြောရတာကိုကြီးတရားအဲကိုကြီးတရားဆိုတာဘာလဲဆိုပြောတဲ့ခါကျတော့အတူဆုံးချက်တည်းဒီငါးပါးဒီကြားဒီပါဒီလျှောက်ပြောနေရှုပ်နေလိမ့်မယ်ရိုးရိုးလေးမိမိဒီဟူတော့အကြောင်းကြောင့်တပားသူကိုမထိစေတဲ့ဥစ္စာကိုကြီးတရားပဲဟာရိုးရိုးလေးမိမိဒီဟူတော့အကြောင်းကြောင့်တပားသူကိုမထိခိုက်စေတဲ့ဥစ္စာကြီးကိုကြီးတရားပဲနောက်တစ်ပြောတော့အလားအပါကိုပြန်တို့တော့ခြင်းတယ်တို့ဟာဒီလူဆိုးဥစ္စာတွေအဲ့ဒါချောက်ပြောတော့ဒီညမိုးလင်းမလားမသိပါဘူးကွာကားလဲဘာလို့ချောက်တော့နေပါလဲဒီကတို့ဟာဒီလူတပြုတ်ရဲ့အလားအပါကိုလေဒီကောင်းမွန်မှရှိတဲ့စပီလီးယားသာစဉ်းစားကြည့်ပါလားဟာဟိုလိုလိုဒီလိုလိုရည်တို့ဘိုးဆိုးစီဟုတ်လားဟိုရောင်ဆိုးလိုက်ကြီးရောဆိုးလိုက်ဟုတ်လားအဲ့ဒီပါတော်တော်အာဟောစရာကဒီလိုမျိုးပဲအဲ့ဒီပါလည်းပြောဒီစရာလည်းခက်ကောင်းဟောပတ်တော်ရဲမှာရည်ရထားလည်းဒီလိုမျိုးပဲရှိတယ်ဟာဟုတ်တယ်ဘယ်ခွေးမကြီးတတ်ဘူးပြမေဟူကြီးနေတယ်ဗျာဟုတ်ကောဟုတ်ကောသူကြီးနေတာ
မင်းမကြီးတာဘူးခွေးမကြီးတာဘူးမြောက်တဲ့တိရိစ္ဆာန်ဘယ်တော့မှမကြီးတာဘူးလောလောဆယ်ကြီးတတ်တာလည်းလူမျိုးပဲရှိတယ်ကြီးစရာကောင်းတာလည်းလူမျိုးပဲရှိတယ်ဟာစစ်သားကြီးဟိုကမာလေးတပီလို့ပြန်စစ်သားကြီးတော့ဘဝပြောပါတော့ဟာလာတို့အဝိဇ္ဇာဝိတ္တအခြေခံစစ်သားကြီးတော့ဘာလို့ခုဝိတ္တဟောလောဘအောင်လို့ချောအောင်လို့ဟုတ်လားအချက်ကြောက်ဖုံးလို့အောင်လို့အပူပေးလို့အောင်လို့အဲနောက်ကြတဲ့ခါကျတော့ဘယ်တော့ဖြစ်လာလဲဆိုတော့ပြီးပြီတော့မလုံးကြီးနေပြီလှပြီးရောဆိုတော့ဟာအခုဘော်ဒါတွေပြီးတော့တွေ့ပါပေါ့မလုံးဘူးအဲမလုံးတဲ့ဥစ္စာဘုရားဟာအဲ့ဒီဥစ္စာပိုက်ဆံပေးကြည့်ကြတယ်တော့မလောကကြီးပါလူမျိုးပဲတဲ့ကြီးစီရဒီရထားလည်းလူမျိုးပဲရှိတယ်ဘတ်တော်ကလည်းပါကြီးစီရကောင်းတာလည်းလူမျိုးတကယ်မှန်နေအဲအလားအပါဘူးတော့ကြတော့လှရပြီးရောမလုံးရင်နေပါစီဆိုပြုဟုတ်လား primary and secondary ခေါ်တယ်အင်္ဂလိပ်လိုဆိုပရာဏနဲ့တာမြင်ကြတာမြင်ကြထိုက်တယ်ဆိုပရာဏအောက်ဖြစ်ပါဟာသူလူရတော်ယူဖို့ကောင်းတယ်တခါကြီးစိတ်ပြတ်ဖို့လည်းကောင်းတယ်ထားလိုက်ပါတော့ကျောက်ပြောလေကိုကြီးလေအဲ့ဒါထားလိုက်ပါတော့ပြီးတော့ကြတော့ဘာဖြစ်လာလဲဆိုတော့အလောက်အပါကိုပြန်လို့ရရှင်တယ်အလောက်အပါတကယ့်ကိုအဲ့ဘယ်တိဆန်နေမှာမတူဥပမာကြီးကန်းလေးပါဒီပါအတောင်တွင်တယ်ဟာအတောင်တွင်နေဆိုကြီးကန်းလေးကကြီးဆန်နေဆိုဆောက်အောင်လုပ်ဖို့ဘူးတော့အတောင်ခါတော့လေလောအောင်လုပ်လို့တာသူကလေမရောလို့တာတို့လူတွေပါလာဒီခေါင်းကစပြေအမွေးလေးကိုတောက်လို့ပြောင်းလို့တယ်အခုသမင်းဖြောင်းတာဒီကောက်တာအဲ့ဒါကဘာပိုက်ဆံဝင်ဝင်ကြီးတခုပြည့်တယ်ဟာလူတွေပါကိုမတီးပါဘူးကိုကိုကိုလည်းမစမ်းဘူးသားပါတော့ပြောရတဲ့ဒီဗျာအချင်းအပြစ်ကိုပြန်စစ်စားရတဲ့အလေးထားတော့ဒီထားမယ်ဘာကြောင့်ငါလုတ်တယ်လို့ဆိုအချင်းအပြစ်ကိုစစ်စားရတဲ့ညင်လေးပါအောင်တော့ပြတ်တိထားအောင်ယူလေးစစ်စားတာပေါ့ကောင်းလားလာတဲ့ဥစ္စာကိုကြိုက်ဘူးလားဆိုသူကဒီပြမပြောနဲ့ကွာငါခိုးရောင်ပြီးအလုံးထဲမှာငါနေခဲ့ပြီးတဲ့ဌာနလမ်းထဲမှာအဲ့မှာကောရုံကဒီဘာလို့ထားလဲဆိုတာမယာရီရောင်းတာအဲ့တာမယာရီရောင်းတဲ့ဒီဆိုသူကယူပြီးရှိရလဲတာမယာရီအလုံး90လောက်နောက်ကချင်းနဲ့အလုံး90လောက်အဲ့ဒါချင်းလေးနဲ့ထည့်ရောင်းတာသူကရောင်းဖို့ရောင်းခဲ့တယ်ဘယ်လိုရောက်လဲတာမယာဒီတာမယာဒီတာမယာဒီတလုံးကားဗျာဆယ်ပြားဖို့သုံးလို့ဝဲကြီးဝဲလိုက်မဝဲကြီးနေကြအဝေးကြီးရောက်မှမခေါ်နဲ့ပြန်မလာတော့ဘူးဟာကောအဲ့ဒီကောပဲတာမယာဒီပွဲတရားလေဆယ်ကားကြီးပဲတာမယာဒီတလုံးကားဗျာဆယ်ပြားဖို့သုံးလို့ဝဲကြီးဝဲဝဲကြီးဒီအဝေးရောက်မှမခေါ်နဲ့ပြန်မလာတော့ဘူးဟာဟာတို့ဟာကိုယ်ကရောင်းလာတာပြပြအတန်ကချေဆုပ်ဆုပ်နဲ့ပေါ့ပြီးချတယ်ဆောင်းအဲ့လိုပုံသွားတမယာဒီတမယာဒီတမယာဒီတလုံးငါးပြဆေးပြဖို့သုံးလို့ဝဲကြီးဝဲလိုက်ဘဝကြီးမိကြအဝေးရောက်မှမခေါ်နဲ့ပြန်မလာတော့ဘူးဟာကဲတော့ကြာတီအလားပါကဘူလားဆိုတော့အဲ့ဒီအလားပါကိုတမူးထရတာမြန်နုတတာလူမျိုးပဲရှိတယ်တဲ့အဲ့တော့ပြားပြောပါလူပါတဲ့လောကကြီးတစ်ခုမှာလူပါတဲ့ပြိဿအာလုံးတဲ့ဒါတဲ့အချက်ကြီးသုံးချက်ပဲရှိတယ်တိချက်ကကျိုးချောင်းဆင်ညာကြီးကြီးတိချက်ကကိုကြီးတရားကြီးကြီးရှိခြင်းသုံးချက်ကအလားပါကိုမြန်နုတမူးထရတာရှိတယ်ဘယ်အရာလဲရှောက်တော့ရှိရအများကြီးဖြစ်ကုန်လို့ပေါ့ကွာငါကဲဆက်တူတိုင်းလေးခွဲကလေးဟိုတောင်းလဲကအော်တင်းကဒီကောင်ချင်းကမှရှောက်ပြောလို့ဖြစ်သေးတယ်ကဲထားလိုက်ပါတော့အဲ့ဒီမှာအရေးကြီးဆုံးချက်ကပါလဲဆိုကျူကျော်ပြည်လာကြည့်အရေးကြီးတော့လူချင်းချင်းပါဟောဆိုတော့လူချင်းချင်းပါကြတော့ကျူကျော်ပညာကြီးတဲ့လူက
ရိုးကြောင်းပြည်ရန်နေတဲ့သူကိုခိုင်းသွားတာလွှမ်းမိုးသွားတာကောင်းပြီလူမျိုးချင်းချင်းရော